အားလုံးပဲမင်္ဂလာပါဗျာ NVU Channel Health and Fitness Program နေပြီးတော့ကျေးဇူးလိုက်ပါဗျာကျွန်တော်ကတော့အောင်ကောင်းစီဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောရမယ့်အကြောင်းကတော့ကမ္ဘာပေါ်မှာเนาะ The World မှာ Top 5ဝင်တဲ့ဒါအမျိုးသမီး9ယောက်အကြောင်းပြောခြင်းနဲ့အဲ့ဒီအမျိုးသမီး9ယောက်ကတာမန်အမျိုးသမီးတွေတော့မဟုတ်ဘူးတို့ကဒါဘယ်လိုပြောမလဲ Top 5 Female Athletes 9ယောက်အကြောင်းကျွန်တော်ပြောပြမယ်ဗျာဟုတ်ကဲ့အဲ့တော့အားလုံးပဲစိတ်ဝင်စားရဲဆိုရင်ဆက်လက်ပြီးတော့ကြည့်ရှုပေးပါဦးဗျာခုကျွန်တော်ဆက်စကြည့်မိတ်ဆက်ပေးမဲ့ကောင်မလေးတယောက်ကတော့ဘယ်လိုပြောမလဲ Tennis player တယောက်ပေါ့နော်သူ့နာမည်ကတော့ Anna Kournikova လို့ခေါ်တဲ့ကစားသမားပဲဖြစ်တယ် Tennis ဆိုတာကအားလုံးပဲသိရတဲ့အတိုင်းပဲဗျာဘယ်လိုပြောမလဲမျိုးသမီးကြီးဆိုနည်းနည်းပေါ့နော်ဟို second အတူလေးတွေလက်ပြက်လေးတွေရိုက်ရတော့နည်းနည်းတော့ sexy ဖြစ်တယ်ပေါ့ဗျာအဲ့ဒီထဲမှာအဲ့ကောင်မလေးကကျွန်တော်အကြိုက်ဆုံးနဲ့အနည်းသက်ဆုံးလို့ပြောလို့ရတယ်အဲ့တော့ကျွန်တော်အရင်အမှုဆုံးပြောတာပေါ့နော်သူမက1988ဂျွန်လ9ရက်နေ့မှာမွေးဖွားခဲ့တယ်ပေါ့နော်သူကတော့ရုရှားနိုင်ငံသူတယောက်ဖြစ်တယ်ဘယ်လိုပြောမလဲတန်နစ်မှာဆိုလို့ရှိရင်တော့ဒါသူ့ကိုတော့အားလုံးကတော့ spike gay ဆိုပြီးခေါ်ကြတယ်ဗျဒါပေမဲ့2000ခုနှစ်မှာသူက world မှာနံပါတ် 8 အဆင့် ranking ကိုရရှိခဲ့တယ်ပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ယောက်ကကျတော့သူက Alison Stokey လို့ခေါ်တဲ့ဒါဘယ်လိုပြောမလဲ pole vaulting ကစားတဲ့နောက်ထပ်ကစားသမားတယောက်သူကကျတော့ဘယ်လိုမျိုးလဲဆိုတော့ตัวอังดาบีดาซูก็หนีไปแล้วมวยพลาดละกาวมาเลเตียวเว้ยครับดาใบแม้ตูบลูนามเองชี้ตัวเลยสอตูอัตแท18เนี่ยมาปะเนาะตูไอ้โพลโวตติ้งหลุดเนี่ยไอ้โหลตับปุ๋นในวิดีโอนี่ก็ไอ้โหลตัวอินเทอร์เน็ตปุ๋นมาตินเลยอินเทอร์เน็ตปุ๋นมาตินในคามาตูก็อทรักผิดแต่ด้วยလူတွေကသူ့ပုံနဲ့လို့ share ကြတယ်အဲ့ဒါကြတော့ဘယ်လိုပြောမလဲသူ့ခင်မှာတော့ trend တစ်ခုလို့ဖြစ်သွားတယ်ပေါ့ကွာဥမာပြောရရင်တော့ကျွန်တော်တို့ဟိုမှာမြန်မာနိုင်ငံမှာဆိုရင်တော့ဟောဘယ်လိုပြောမလဲ honey တွေလို့အဲ့လိုနှက်ခမ်းလေးဆိုပြီးအဲ့လိုရိုက်တဲ့ဟာလုံးဝ attract ဖြစ်သွားတယ်ပေါ့နော်အဲ့ဒီစားပြီးတော့သူနာမည်ကြီးခဲ့တယ်နောက်ပိုင်းမှာသူ high school မှာရှိရဲ့အဲ့ pole vaulting rate တွေရဲ့ record တွေအားလုံးကိုသူရိုက်ချိုးနိုင်ခဲ့အဲ့မှာသူစားပြီးတော့နာမည်ကြီးလာခဲ့တယ်ပေါ့ဗျာဟုတ်ပြီအဲ့တော့နောက်တစ်ယောက်အကြောင်းကိုထပ်ပြီးမိတ်ဆက်ပေးမယ်ဗျာအဲ့တယောက်ကကျတော့သူက bouncing ထိုးတဲ့မိမချမ်းကြီးပေါ့နော်အဲ့တော့ bouncing ထိုးတာနဲ့ဒီ sexy နဲ့ပါဆိုင်လဲလို့မေးလိုက်လို့ရှိရင်ဆိုင်တယ်ဘာလို့ဆိုတော့သူ့ရဲ့ muscle တွေသူ့လုပ်ပုံသွားပုံလာပုံသူ့ဝတ်စားပုံတွေကလုံးဝအရန်ထော့တယ်အရန်မိုက်တယ်အဲ့တော့သူ့ရဲ့နာမည်အားကြတော့လေလာအလီလို့ခေါ်တယ်။သူမကဖိုးတော့မှာနော်ဘောက်ဆင်းချန်ပီယံပေါ့နော်မမက်အလီရဲ့တမီးဒါပေမဲ့အဲ့သူ့စီမှာမှကျွန်တော်ကိုယ့်ရောက်တယ်မှာသူက၈ယောက်မြောက်တမီးအဖြစ်မွေးဖွားလာတယ်။သူမရဲ့ထူးခြားချက်ကတော့ပေါ့နော်24ပွဲလုံးမှာရှုံးပွဲမရှိဘဲနဲ့ဒါလုံးဝအနိုင်ပွဲနဲ့ပဲသူအနားယူခဲ့တယ်ပေါ့နော်။အဲ့ဒါတော့ဒါသူ့ရဲ့ထူးခြားတဲ့ record ပါပဲ။ဟုတ်ပြီ။၄ယောက်မြောက်တယောက်ကိုမိတ်ဆက်ပေးရမယ်ဆိုရင်သူကတော့ California နိုင်ငံမှာမွေးဖွားခဲ့တဲ့Randa Rousey ဆိုတဲ့ဒါမျိုးသမီးတယောက်ပေါ့။သူမကဘလဝေးလဲထိုးတယ်ပေါ့နော် UFC ရော MMA အကုန်ထိုးတယ် Miss Marshall ပေါ့ Miss Marshall တာမကတိ ਉ ဆောင်ပိုင်းနဲ့တွားတယ်အဲ့တော့2014ခုနှစ်မှာရိုက်ခဲ့တဲ့ Expandable 3ရုပ်ရှင်ကားမှာတော့သူမက Fighting Game ပဲပေါ့ Fighting Game ဆိုပေမဲ့ခေါင်းဆောင်မင်းသမီးအဖြစ်ပါဝင်တိ ਉ ဆောင်ခဲ့တယ်ပေါ့နော်အရှိမလဲ WWE Entertainment မှာ Trainer အဖြစ်လုပ်ဆောင်နေတယ်ပေါ့နော်သူ့ရဲ့အဓိက Special ဟို Marshall ကကျတော့ Judo Judo နဲ့ပတ်သက်ပြီးတော့သူကဘယ်လောက် Rank ထိရောက်ခဲ့ဘူးလဲဆိုတော့သူက black belt ကိုမှ assistant ကြီးရောက်ခဲ့ဘူးလေအဲ့တော့ assistant ဆိုအရန်ကိုပိုက်အရန်နဲ့ကျန်အဲ့လိုလူမျိုးသား foreign guest တယောက်ရလာမယ်ဆိုရင်တော့ခုလို cry rate တွေအရန်များနေရခေကြီးမှာဒါလုံးဝ safe ဖြစ်တယ်ဗျပိုက်တယ်ဟာကဲနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ဘယ်လိုပြောမလဲပေါ်လုံးကန်တက်တဲ့ကောင်မလေးတယောက်ပေါ့နော်သူနဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးခြင်းပါတယ်သူကကျွန်တော် LS Morgan လို့ခေါ်တယ်ဗျ LS Morgan ကသူက California မှာပဲမွေးဖွားခဲ့တယ်ပေါ့နော်NS Morgan ကဆိုလို့ရှိရင်သူ့ရဲ့အိမ်ခြေသွမ်းနေရပေါ့နော်တခြားလူတွေနဲ့မတူဘဲနဲ့တမူထူးခြားတဲ့ခြေသွမ်းမျိုးကိုရိုက်ပိုက်ဆိုင်ထားတယ်။ Alex ကသူ့ရဲ့ဘယ်လိုပြောမလဲ University လိုက်မာတဲ့ကသူကတက်တူလက်ရွေးစင်ဘောလုံးသမားအဖြစ်ပါဝင်ပြီးတော့စုတွေရရှိခဲ့တယ်ပေါ့နော်။သူ့အသင်းအတွက်အများကြီးအကျိုးဆောင်ပြုခဲ့တယ်။ကစားသမားတယောက်ဖြစ်တယ်။Alex ကတခြားအိမ်အားကစားနဲ့ပတ်သက်ပြီးတော့တခြားဝါနာပါလည်းရှိရဲ့။အဲ့ဒါကဘာလဲဆိုသူ့ရဲ့ Instagram မှာသူက golf ရိုက်တဲ့ဗီဒီယိုတွေအဲ့လိုတင်လေးတည်ထားရှိရဲ့ဗျအဲ့တော့ကျွန်တော်အတင်းကပြောပြခြင်းနဲ့အမျိုးသမီး9ယောက်ရဲ့အကြောင်းကိုပြောပြပြီဆိုတော့အဲ့တဲမှာတော့ကျွန်တော်အကြိုက်ဆုံးတယောက်ပြောပြမယ်ဗျအဲ့တယောက်ကဘယ်သူလဲဆိုတော့Randa Rousey သူကဘယ်လိုပြောလဲ Miss Marshall လည်းတက်တယ်ဘာညာဆိုတော့ဘယ်လိုပြောမလဲဒီလိုအနည်းဆုံးတော့ဗျကိုယ်ကောင်လေးကတော့သူကာဝယ်ပေးနိုင်တယ်ဗျအလကားလားအဲ့တော့မိတ်ဆွေတငယ်ချင်းတို့ကရောဘယ်သူကိုကြိုက်လဲဘယ်သူကိုစိတ်ဝင်စားလဲဘယ်သူပို့ပြီးနှစ်သက်လဲဆိုတော့ကျွန်တော် comment မှာပြန်ပြီးတော့ပေါ်ပြသိချင်ပါတယ်ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လုပ်ပေးဖို့အတွက်မေတ္တာရက်ခံပါတယ်ဗျနောက်ဆုံးနေနဲ့ပြောချင်တာကတော့ Anyrave Channel ကတင်ဆက်တဲ့တခြားအဲ့ program တွေ video တွေကိုသဘောကျတယ်နှစ်သက်တယ်ဆိုလို့ရှိရင်တော့ဒီ channel page ကို subscribe နဲ့ like လုပ်ပေးဖို့အတွက်ပြောရင်းနဲ့ကျွန်တော်ညီကောင်းချောရပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ